အားလုံးပဲမင်္ဂလာပါမနက်ဒီနေ့ပညာနေပြီးတော့ကြိုဆိုပါရစေဒီနေ့သင်ခန်းစာမှာတော့မျိုးနိုရဲ့ဘလို့အတွက်နေမှာဒီ gadgets တွေဘလို့ထည့်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးပြသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်လိုက်လောက်ကြည့်အောင်ပါဒီဘလို့ dashboard တွေကိုဝင်လိုက်ပါမယ်ပြီးရင် layout တွေကိုပြန်လာပါမယ်ဒါဆိုလို့ရှိရင်သင်ခန်းစာအတိုင်းပဲဒီနေရာမှာ gadgets လေးတွေအများကြီးရှိပါလိမ့်မယ်မိမိတို့ကဘယ်နေရာအတိုင်းတာမှာထိချင်တယ်လဲဆိုတာကိုအဓိကအပြင်ရွေးချယ်ပေးဖို့လိုပါတယ် folder နေရာမှာထိချင်တာလားဒါမှမဟုတ်ဒီ cyber နေရာမှာထိမှလားဒီအပေါ်တန်းကထိမှလားဆိုတာကိုမိမိတို့ subject တစ်ခုနေတာအပြင်ရွေးချယ်ဖို့လိုပါတယ်ဒီလိုရွေးချယ်တဲ့နေရာမှာဒီ add gadgets ရဲ့ဒီ key button လေးပါရင်တော့ရပါတယ်မိမိတို့ကြိုက်တဲ့နေရာမှာဒီတွင်တွေကပါတဲ့ကောင်တွေကိုတက်ထည့်ပေးလို့ရနိုင်တာပါဒါဆိုလို့ရှိရင်အရင်ဆုံးအနေနဲ့ဒီကနေအရင်ဆုံးထိကြည့်ပါမယ်ဒီအဲ့ဒီ gadgets ဆိုတာကိုတစ်ခါတော့နှိုက်ပါမယ်တက်လိုက်ပြီဆိုလို့ရှိရင်တော့ဒီလို vouch လေးကြာလာပါလိမ့်မယ်ဒီတွင်တွေမှာမိမိတို့ထည့်သွင်းလို့ရနိုင်တဲ့ဒီ gadgets အမျိုးအစားတွေအများကြီးပါအောင်ပါလိမ့်မယ်တစ်ခုချင်းနေကြည့်အောင်ပါဒီကောင်ကကြာရင်တော့မိမိတို့ဒီ blog တွေဒီ website တွေမှာကြီးညာရတဲ့အခါမှာဒီကောက်တွေကိုလာထည့်နေစရာမလိုတော့ဘူးねဒီကောင်ကိုထည့်သွင်းထားယူねဒီသူတို့ရဲ့ကြီးညာတွေကိုပြခွင့်ရနိုင်အောင်အတွက်လောက်တဲ့ခါမှာပဲဒီကပြန်သုံးတာပါဒါတော့ကြီးညာထည့်ပြီးတဲ့အခါမှာပဲဒီကောင်ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်တွေကိုရာရီအပြင်တော့ခဏထားခဲ့ပါမယ်အသုံးပြုရတာတော့လွယ်ပူပါတယ်သူ့ကိုသုံးချင်တယ်ဆိုလို့ရှိရင်သူ့ဘက်မှာတစ်ချက်နှိုက်ပါမယ်ပြီးရင်ဒီနေရာမှာသူ့ကို save လုပ်ရမယ့်ပုံစံကဒီနေရာမှာပါသေးပါဘူးပါကြောင့်လဲဆိုလို့ရှိရင် Google Adsense ကောက်ကရှောက်ထားလို့မရှိသေးတဲ့အတွက်ကြောင့်ပါဒါဆိုရင် back ကိုပြန်ဆောက်လိုက်ပါမယ်နောက်တစ်ခုကကြာရင်ဒီမှာပါဝင်တဲ့ feature ရဲ့ post ပါဒီကောင်ကကြာရင်မိမိတို့ဒီ blog အတွက်ဒီမှာရေးထားတဲ့ post တွေကိုအထူးအားဖြင့်ဒီအဲ့ဒီ post တွေကိုပေါ်ပြရလို့တဲ့အခါတွေမှာဒီ highlight လုပ်လို့တဲ့ post တွေကိုဒီပေါ်ပြလို့တဲ့အခါတွေမှာဒီကအပြင်ဒီကောင်ကိုသုံးပါတယ်ဒါဆိုလို့ရှိရင်တော့ဒီကောင်ကိုဒီမိမိတို့ရဲ့ post တွေဒီမှာအထူးအားဖြင့်ပေါ်ပြရှင်တဲ့ post ပုံစံမျိုးတွေပါဝင်နေတယ်ဆိုလို့ရှိရင်တော့ဒီကောင်ကိုသုံးချင်တယ်ဆိုလို့ရှိရင်သူ့ပေါ်မှာတစ်ချက်နှိုက်ပါမယ်ပြီးရင်ဒီညမှာမိမိတို့အနေနဲ့ feature post လားစာရှိတရားပြင်မိမိတို့ဒီကျန်နေတဲ့စာတန်းနေဒီဟာအပြင်ဒီမှာရေးထားလို့ရပါတယ်ဒီဟာမှာမိမိတို့သုံးပြရမှာဒီညမှာ level နဲ့သုံးပါလားဒါမှမဟုတ်ဘူးねဒီ post နေနဲ့ publisher နောက်ဆုံးတင်ထားတဲ့ post တွေနဲ့သုံးပါလားဆိုတာကိုမိမိတို့ရွေးချယ်ပေးဖို့လိုပါတယ်ဒီညမှာဒီ level အနေနဲ့အကုန်လုံးကိုမသုံးဘဲနဲ့ဒီ blogger ဆိုတဲ့ level ကိုသုံးချင်တယ်ဆိုလို့ရှိရင်ဒီ blogger ဆိုတဲ့ level ကိုရွေးချယ်ပေးလို့ရပါတယ်ဒါဆိုရှင်ဒီညမှာ blogger ဆိုတဲ့ post တစ်ခုပဲရှိပါတယ်ဒါကတော့မိမိတို့ highlight လောက်ချင်တဲ့ post ပုံစံပါဒီညမှာမိမိတို့အနေနဲ့ပုံကိုပြချင်တယ်ဆိုလို့ရှိရင်တော့ဒီညအမှတ်ရှိုက်ပေးထားလို့ရတယ်တကယ်လို့ပုံကိုမပြချင်ဘူးဆိုရင်အမှတ်ကိုဖြုတ်ထားပေးလို့ရပါတယ်ပြီးရင်ဒီညမှာသူ့ရဲ့အကြောင်းအရာကိုဖော်ပြတဲ့ post ကိုဖြောက်ထားချင်တယ်ဆိုလို့ရှိရင်တော့ short ဒီ snipe ကိုဖြောက်ထားလို့ရတယ်ဒါမှမဟုတ်လည်းဒီခေါင်းစည်းကိုဖြောက်ထားရင်လည်းရပါတယ်ဒါကတော့အမှတ်ပြောက်ဒါတော့အမှတ်ဖြောက်နေနဲ့မိမိတို့ဒီ highlight လောက်တော့တဲ့ post တွေကိုအသုံးပြုတဲ့အခါတွေမှာဒီကနေလာပြီးတော့အသုံးပြုကြပါတယ်ဒါဆိုလို့ရှိရင်ဒီနေရာမှာတော့ဒီ body text ကိုဖြောက်ထားခဲ့ပါမယ်ဒီတိုင်းပဲထားခဲ့ပါမယ်ပြီးရင်တော့ဆေးလိုက်ပါမယ်ပြီးရင် your blog score တစ်ခေါက်နှိပ်ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့ဒီညမှာဒီဒါကတော့ feature ရဲ့ post ကိုရရှိလာပြီဖြစ်ပါတယ်ဒီမှာသွင်းထားခဲ့တဲ့ဒီ search box ပုံစံမျိုးပါဒီလို search box တွေကိုမိမိတို့ဒီအသွင်းပြောင်းနေနဲ့ပြန်တက်ချင်တယ်ဆိုလို့ရှိရင်တော့ခုနကနေပြီး gadget scan နာပြီးတော့ဒီကနေလာပြီးတော့အသွင်းပြောင်းနေနဲ့တက်လို့ရပါတယ်ဒီညမှာမိမိတို့ကြိုက်နေတဲ့စာသားတစ်ခုကိုမိမိတို့ပြောင်းနေပြီးတော့စီလိုက်ရင်လည်းဒီကနေပြောင်းလဲသွားပါလိမ့်မယ်ဒါသဘောတရားတူပါပဲဒီ search button လေးထိတာပါပြီးရင်တော့နောက်တစ်ခုပါတာကြာရင်ဒီက HTML ပါမိမိတို့ကောက်တွေအနေနဲ့သုံးပြုရှင်နေဆိုလို့ရှိရင်တော့နောက်ကြာရင်ဒီကောက်တွေကအများအပြားသုံးပြုလာမှာတော့ဒီကောက်တွေနဲ့သုံးပြုရမယ့်ကောက်တွေပါဒါကြောင့်မလို့ဒီကောက်တွေကိုတော့အခြေခံသင်ခန်းစာမှာလေးဖော်ပြခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျေဝန်းတော့ပြုနေစရာမလိုပါဘူးနောက်တစ်ခုကကြာရင်ဒီမှာပါတဲ့ profile မှာ profile ဆိုတာကတော့မိမိတို့ဒီခုဖွင့်ထားတဲ့ဒီမှာ blogger lessons တွေဒီကောင်ဒီမိမိတို့ရဲ့ဒီ admin ဖြစ်ပါတယ်ဒီ admin ရဲ့ profile ကိုဒီကနေဖော်ပြထားခြင်းနဲ့ဆိုလို့ရှိရင်တော့ဒီနေရာမှာ profile အနေနဲ့ထားပေးလို့ရပါတယ်ဒီကောင်ကနေ profile ဆိုတာကိုတွားလိုက်ပါမယ်ပြီးရင်ဒီ Google account ရှောက်တုံးကနေပြီးတော့ Gmail account ရှောက်တုံးကသုံးခဲ့တဲ့ profile ပုံရဲ့ပြီးတော့ဒီ location တွေကိုပါသတ်မှတ်ပြီးတော့ဖော်ပြထားခြင်းနဲ့ဆိုလို့ရှိရင်တော့ပြလို့ရပါတယ်ဒါပေမဲ့ဒီကောင်တွေကတော့တိုက်ပြီးတော့မဖော်ပြကြတာများပါတယ်ဒါဆိုရှင်သူပဲဆောက်ထားလိုက်ပါမယ်လိုအပ်ရင်တော့ဖော်ပြပါနောက်ဒီမှာပါဝင်တာတစ်ခုကကြာရင်ဒီ blog အရှိဖာဒီခေါင်းကကြာရင်မိမိတို့ဒီ blog တွေအတွက်မှာ website တွေအတွက်နေမှာတိုက်ဆိုင်လိုက်လာစင်လိုက်တွေတင်ထားတာကိုတပြိုင်တည်းနဲ့ဖော်ပြခြင်းတဲ့အခါတွေမှာဒီကောင်တွေကိုသုံးပါတယ်ဒါဆိုလို့ရှိရင်နမူနာအနေနဲ့အပြင်စံကြည့်အောင်ပါညမှာတော့မိမိတို့ကြိုက်တဲ့ပုံစံမျိုးတွေထားလို့ရပါတယ်ဥပမာအဖြစ်နှိုက်ဆိုင်လိုက်သုံးခြင်းနဲ့ဆိုလို့ရှိရင်တော့နှိုက်ဆိုင်လိုက်ပါညာပေါ့
night sign like ဘာညာ last sign like အစရှိသည့်အပြင်မိမိတို့ချက်နေတဲ့သလိုဒီလိုကောင်းစီလေးတက်ပေးထားလို့ရပါတယ်။ဘုံနဲ့မိမိတို့အနေနဲ့ last sign နဲ့လားအပတ်စဉ်နဲ့လားဒါမှမဟုတ်လည်းနေ့စဉ်လိုက်လားဆိုတာကိုလည်းပဲမိမိတို့အနေနဲ့ frequency အနေနဲ့မျိုးထိုက်ပြီးတော့ရွေးချယ်ခွင့်ပေးထားပါတယ်။ပြီးတော့ဒီ type format အနေနဲ့ကြာရင်ဒီဘယ်နှခုနှစ်ကစပြီးတော့ဒီရေးတွက်ပြီးတော့ဖော်ပြရှင်းတာလဲဆိုတာကိုမိမိတို့အနေနဲ့ဒီကနေစပြီးဖော်ပြပေးလို့ရပါတယ်။အဲဒါဆိုရင်ဒီနေရာမှာဒီဇန်နဝါရီလဖေဖော်ဝါရီလစသဖြင့်လစဉ်တွေကိုသူဖော်ပြပေးပါလိမ့်မယ်။ဒီကလိုမျိုးကဒီတိုင်းလိုချင်တဲ့ဆိုလို့ရှိရင်တော့သူတို့စီလိုက်ပါမယ်။ refresh တစ်ခေါက်လောက်ပါမယ်။ဒါဆိုလို့ရှိရင်ဒီနေရာမှာတွေ့ပါလိမ့်မယ်။ဒါပါဇူလိုင်လနေ့ကတရက်ပဲတင်ထားတယ်ဆိုတာကိုသူဖော်ပြနေတာပါ။နောက်တစ်ခုကကြာရင်ဒီမှာ page ရဲ့ header ပါ။ဒီ header ဆိုတာဒီမိမိတို့ခုနသုံးခဲ့တဲ့ဒီခေါင်းစီတွက်တွေမှာနောက်ထပ်ဒီနေရာမှာဒီခေါင်းစီပုံစံမျိုးလေးပဲထပ်ပြီးတော့ထည့်ချင်တဲ့ခါတွေမှာပဲဒီ header တွေကိုပုံစံမျိုးပြန်ထည့်ကြတာပါဒီကောင်ကတော့သုံးနေပါတယ်ဒီအတိုင်းပဲဒီမှာသုံးခဲ့တဲ့ခေါင်းစီပိုင်းကိုဒီကနေလာပြီးတော့ပြန်ပြီးခွဲထောက်ပြီးတော့ထားပေးလို့ရပါတယ်ဒါကတော့မိမိတို့အနေနဲ့တိုက်ပြီးတော့အသုံးမပြုကြပါဘူးနေပါတယ်ဒါဆိုရှင်တော့နောက်ထပ်တစ်ခုပြန်ထည့်ပါမယ်ဒီကောင်ပဲပြန်နိုင်ပါမယ်ပြီးရင်တော့ခုနသုံးခဲ့တဲ့ဒီကောင်းစီပိုင်းနဲ့ပြီးပြီဆိုလို့ရှိရင်တော့နောက်တစ်ခုကတော့ follower ပါမိမိတို့ဒီ page ကိုဝင်လာကြတဲ့အခါမှာလူတွေက member ဝင်ထားတယ်ဆိုလို့ရှိရင်သူတို့ member ဝင်ထားတဲ့ပုံကိုယ်တွေစီကိုမိမိတို့တက်တဲ့ post တွေကိုအမြဲတမ်း reply လုပ်နေခြင်းနဲ့ဆိုလို့ရှိရင်တော့မိမိတို့ကနေပြီးဒီ follower model လေးထပ်ပေးသမှာလေဒီနာမဆိုလို့ရှိရင် follower စာရှိတဲ့အပြင် member စာရှိတဲ့အပြင်မိမိတို့ကြိုက်နေတဲ့နာမည်သုံးလို့ရပါတယ်ဒီနေရာမှာတော့ follower လို့ပဲထားလိုက်ပါမယ်ပြီး save ပါပြီးတော့ခုန plus ကို refreshment လုပ်ပါမယ်ဒါဆိုတော့ဒီညမှာ follower ပုံစံမျိုးရလာပါလိမ့်မယ်မိမိတို့သူများတွေကဒီ follower နှိပ်လိုက်တာနဲ့ member တယောက်အနေနဲ့ထပ်ပြီးတော့တိုးလာပါလိမ့်မယ်မိမိတို့တန်းတဲ့ post ကိုဒီ follower စီကိုသူအလှမ်းပို့ပေးပါလိမ့်မယ်နောက်ထပ်တစ်ခုထပ်ကြည့်ပါမယ်ခုနကောင်ဝဲပြန်ဝင်ပါမယ်ပြီးရင်ခုနကောင်ဒီမိမိတို့ follower ပြီးပြီဆိုလို့ရှိရင်တော့ image ပုံလေးနဲ့တက်ထည့်လို့ရပါတယ်ဒီကလိုပုံလေးကိုအသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ဒီနေရာနေ image ကိုနှိပ်ပါမယ်ပြီးတော့မိမိတို့ URL နဲ့သုံးပါလားဒါမှမဟုတ်လည်း community ကသုံးပါလားဆိုတာကိုရွေးချယ်ရပါမယ်ဒီနေရာမှာတော့ဒီပုံနဲ့ site အညီမျှလိုချင်တယ်ဆိုလို့ရှိရင်တော့သူကိုအမှတ်ပြထားခဲ့ပါပြီးရင် community ပုံကပုံတစ်ပုံရွေးပါဒီနေရာမှာတော့ဒီပုံလေးကိုပဲရွေးလိုက်ပါမယ်ပြီးရင်တော့ open ကိုဖွင့်ပါမယ်ဒီနေရာမှာပုံရဲ့နာမည်တွေနောက်ပြီးတော့ပုံရဲ့ caption တွေ link နဲ့ထည့်လို့ရပါသေးတယ်ဒီတိုင်းမထည့်တော့ဘဲနဲ့ save ကိုပဲလောက်လိုက်ပါမယ်ပြီးရင်ဒီနေရာမှာ refresh ပြန်လုပ်ကြည့်ပါမယ်ဒါဆိုရင်ဒါကတော့ဒီ feature ပေါ်ပါဒါကတော့ခုအသုံးပြုထားတဲ့ဓာတ်ပုံတွေပါဒီဓာတ်ပုံတွေကိုပေးနာပေါင်းတဲ့နေမှာမိမိတို့ကြိုက်နေတဲ့အနေထားပုံစံမျိုးထည့်ထားလို့ရပါတယ်ဒီကလိုဒီပုံကိုနှိပ်ပြီးဆိုရင်တော့နောက်ထပ် link တစ်ခုကိုပွင့်စေချင်တယ်ဆိုရင်မိမိတို့ဒီနာက link ကိုထည့်ထားလို့ရပါတယ်ဥပမာအဖြစ်ဒီနေရာမှာ www.google.com ဆိုပြီးထားလိုက်ပါမယ်ပြီးရင်ပြန်စီပါမယ်โอเคရပါပြီဒါဆိုလို့ရှိရင်တော့ဒီပုံကိုတစ်ချက်နှိပ်ပါမယ် Google ကိုရောက်သွားပါလိမ့်မယ်ဒါတော့မိမိတို့ပုံပေါ်မှာ link တွေထားပေးလို့ရပါတယ်မိမိတို့ဒီညနေမှာဒီကြေညာပုံစံမျိုးတွေ link တွေနဲ့ banner ပုံလေးတွေကိုလည်းပဲဒီတိုင်းနေထိထားပေးလို့ရပါတယ်ဒီ banner ရဲ့ URL ပုံစံမျိုးကိုတော့ link ကိုမိမိတို့သွားစီရှင်တဲ့ website ကိုညွှန်ပေးထားလိုက်ပါနောက်တစ်ခုဆက်သွားကြည့်ပါမယ်အဲ့ကောင်လေးပြန်နိုင်ပါပြီးရင်တော့သူရအောင်မှာပါတာကြာရင်ဒီ level ပါ level ကကြာရင်မိမိတို့ post ကိုတန်းတဲ့အခါမှာမိမိတို့ level တွေသတ်မှတ်ခဲ့ကြပါတယ်ဘယ်မျိုးစားဆိုတာကိုသတ်မှတ်ခဲ့ကြပါတယ်အဲ့ဒီအမျိုးအစားတွေကိုဖော်ပြရှင်နေဆိုလို့ရှိရင်တော့ဒီ level ကိုဒီနာတွန်းနေမှာမိမိတို့သတ်မှတ်ပေးထားလို့ရနိုင်ပါတယ်ဒါဆိုရင် level ကိုသတ်မှတ်ထည့်အောင်ပါမယ်ဒီ level တွေသတ်မှတ်တဲ့အခါမှာ link စနစ်နဲ့သတ်မှတ်ပါလားဒါမှမဟုတ်လည်းမိမိတို့ရွေးချယ်လိုက်တဲ့ဒီ level လောက်ပဲသတ်မှတ်ပါလားဆိုတာကိုမိမိတို့ပြောပြပေးလို့ရပါတယ်ဒါဆိုလို့ရှိရင်တော့ဒီညမှာ level တွေအကုန်လုံးကိုပဲသတ်မှတ်လိုက်ပါမယ်ပြီးတော့ frequency အနေနဲ့သတ်မှတ်တော့ပဲဒီပုံမှန်တိုင်းပဲထားလိုက်ပါမယ် frequency တွေနဲ့မထားတော့ပါဘူး list တွေနဲ့ထားပါမယ် number အနေနဲ့ပြရှင်နေတာဆိုလို့ရှိရင် number ကိုတော့ဖော်ပြပေးလိုက်ပါမယ်ဒါကတော့မိမိတို့ level အတွက်ဒီမှာတင်ထားတဲ့ positive အရေးအတွက်ဘယ်လောက်ရှိတယ်ဆိုတာကိုသူကနေဖော်ပြနိုင်အောင်တွေပါဒါဆိုလို့ရှိရင်တော့ save လိုက်ပါမယ် save ပြီးရင် refresh ပြန်လုပ်ကြည့်ပါမယ်ဒါဆိုရင်ခုနကသုံးခဲ့တဲ့ဒီ level ကဒီမှာတစ်ခုပဲရှိပါတယ် blogger နဲ့တင်ထားတဲ့ post အရေးအတွက်ကတစ်ခုပဲရှိတယ်ဆိုတာကိုပြနေတာပါ
နောက်တစ်ခုဒီမှာပါရကြရင် page ပါ page ကိုလည်းပဲဒီအတွက်ဒီမှာပေါ်ပြပေးထားလို့ရပါတယ်ဒါဆိုလို့ရှိရင်တော့မိမိတို့ဒီနေရာမှာလည်း page ကိုပဲပေါ်ပြထားပေးလိုက်ပါမယ် page ကိုယူလိုက်ပါမယ်ပါမလဲဆိုလို့ရှိရင်တော့ဒီ home ကိုဖြောက်ထားလိုက်ပါမယ် privacy policy ရဲ့ about ရဲ့ content ရဲ့ဆိုပြီးတော့ယူထားလိုက်ပါမယ်ပြီးရင် save နဲ့ပြထားလိုက်ပါမယ်ဒါဆို page တစ်ခုလေးရပါပြီပြီးရင်နောက်တစ်ခုထပ်ထည့်ပါမယ်ထည့်လိုက်စားအောင်ပဲအကုန်လုံးပဲထည့်လိုက်ပါတော့မယ်နောက်တစ်ခုကကြာရင်ဒီမှာ links တပါဒီ links ကကြာရင်မိမိတို့ညွှန်းဆိုခြင်းနဲ့ဒီ post တွေကိုဒီစာသားအနေနဲ့ပေါ်ပြပြီးတော့ links ညွှန်းလို့ရပါတယ်ဒါကတော့ links ညွှန်းတဲ့အခါမှာ links တွေနဲ့ညွှန်းပြီးတော့သုံးလို့ရပါတယ်ဥပမာအဖြစ်ဒီနေရာမှာမိမိတို့အနေနဲ့ဒီခေါင်းစည်းတွေကိုမိမိတို့ကြိုက်နေတဲ့လိုပေးထားလို့ရပါတယ်ဒါ menu တွေသုံးတဲ့အခါတွေမှာလည်းပဲဒီကောင်တွေကပို့ပြီးတော့ကောက်ပါတယ်ဥပမာအဖြစ်ဒီနေရာမှာခေါင်းစည်းတစ်ခုပေးလိုက်ပါမယ်ဒီနေရာမှာA ဆိုပြီးတော့လောက်ပါမယ် A ရဲ့လိုက်စာဒီမိမိတို့အနေနဲ့ဘယ်လိုသုံးပါလဲ www.goo GLE Google ဆိုရဲ post ရဲ့ link ကိုဒီမှာထည့်ပါမယ်ပြီးရင် add link ဆိုတာကိုထောက်လိုက်ပါမယ် A ရပါပြီပြီးရင် B ဆိုတာကိုဆက်ရေးပါမယ်ပြီးရင်တော့ B ရဲ့ post link ကိုဒီကနေထပ်ညွှန်းပါမယ် www.com ဆိုပြီးညွှန်းပါမယ်ပြီးရင်တော့ add link ကိုပြင်လိုက်ပါမယ် A ဒီ Google ပါ B ဒီ Humanity ပါပြီးရင်နောက်ပြီး C ဆိုတာကိုထည့်ပါမယ် C ရဲ့လိုက်စာကပါလဲစသဖြင့်ပြန်1 O U TUV U.com ကွန်းဆိုပြီးတော့ရေးပါမယ်အဲ့ link မှာစရှိသည်အပြင်မိမိတို့ဒီကြိုက်နေတဲ့တိုင်တာဒီ link တွေကိုတိုက်ပြီးတော့ထည့်ထားလို့ရပါတယ်ဒီကလို့ဒီ link တွေကိုပြင်ရှင်နေဆိုလို့ရှိရင်တော့ edit ပါပါမယ်ဖြတ်ရှင်တော့ delete ပါပါမယ်ဒီကောင်တွေကိုအပေါ်အောက်ထပ်ဆန်းရှင်နေဆိုလို့ရှိရင်တော့ဒီနေရာမြားလေးပါပါတယ်မြားလေးနဲ့အတန်ကြလေးလောက်ပေးလို့ရပါတယ်ဒါကတော့ ABC စရှိသည်အပြင်မှာဒါဆိုရင်ဒီလို link တွေလည်းသတ်မှတ်တတ်မယ်လို့ထင်ပါတယ်စီးလိုက်ပါမယ်refresh ခဏလုပ်ကြည့်ပါမယ် refresh နိုင်ပါမယ်ဒါဆိုရင်ခုနသုံးပြခဲ့တဲ့ A B C ဆိုတဲ့ post ရဲ့ link ကိုဒီမှာနေပေါ်ပြနေပါလိမ့်မယ်ဒါကတော့ဒီမိမိတို့အသုံးပြုနိုင်မဲ့မိမိတို့အသုံးပြုလို့တဲ့ဒီ page ကို post ကို links အနေနဲ့ဒီနေရာပေါ်ပြချင်တဲ့အခါတွေမှာသုံးပါတယ်နောက်တစ်ခုဒီမှာပါရကြာရင်တော့ test ပါ test ကကြာရင်မိမိတို့ဒီ plus မှာစာသားတွေအနေနဲ့စာသားတွေရေးထားခြင်းနဲ့ဆိုရင်တော့ဒီ test ကိုအသုံးပြုလို့ရပါတယ် test ကိုနှိုက်ပါမယ်ပြီးရင်တော့မိမိတို့လိုအပ်တဲ့စာသားတွေကိုဒီကရေးထားလိုက်မယ်ဒီကရေးတဲ့စာသားတွေကမိမိတို့ဒီ cyber အတွင်းမှာဖြစ်ဖြစ်အောက်ကပဲဖြစ်ဖြစ်မိမိတို့စာသားတွေကိုဖော်ပြနေမှာဖြစ်ပါတယ်ဒါကတော့လွယ်တဲ့အတွက်ကြောင့်မလို့နမူနာအနေနဲ့ဒီညမထည့်တော့ပါဘူးဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကကြာရင် popular post ပါ popular post ကကြာရင်မိမိတို့ရဲ့ blog ဒါမှမဟုတ်ဒီ website တွေနေမှာဒီလူကြည့်အများဆုံး post တွေကိုတည်တံနေနဲ့ဘေးကချက်ပြထားခြင်းနဲ့ဆိုလို့ရှိရင်အသုံးပြုပါတယ်ဒါဆိုလို့ရှိရင်တော့ popular post ကိုထည့်ထားလိုက်ပါမယ် off time ရှင်းတိုင်းကိုယူလိုက်ပါမယ်ပြီးရင်တော့ဒီနေရာမှာပုံနေနေနဲ့ပြချင်တယ်လားစသဖြင့်အပြည့်ရွေးပေးလို့ရပါတယ် post အရေးအတွက်ဘယ်လောက်ပြချင်တာလဲမိမိတို့ရေးထားပေးလို့ရပါတယ် popular post တွေပါပြီးရင်တော့စစ်လိုက်ပါမယ်ဒါဆိုရင် popular post ကိုရပြီလို့ပဲသဘောထားလိုက်ပါပြီးရင် refresh ပြန်လုပ်ပြပါမယ်ပြီးရင် popular post ပြီးနောက်တစ်ခုကကြတော့ blog stat ပါ blog stat ကတော့မိမိတို့ဒီ blog တွေ post တွေကိုလာပြီးကြည့်ရှုတဲ့သူတွေကိုဒီမှာလေးပေါ်ပြခဲ့ပါတယ်ဒီကောင်နဲ့တူပါဘသူကလာပြီးတော့ဘယ်နှယောက်ကြေးသွားရလဲစသဖြင့်အပြင်ဒီကောင်တာလေးကိုဒီကနေမထားရှိပေနဲ့ဒီလူတွေပါထပ်ပြီးတော့မြင်အောင်ပြချင်တယ်ဆိုလို့ရှိရင်တော့ဒီ blog stat ကိုဒီမှာချက်ပြပေးထားလို့ရပါတယ်ဒါဆိုရှင်တော့သူ့ကိုထိထားပါမယ်ဘယ်လိုပုံစံမျိုးနဲ့ထားမလဲဆိုတာကိုရွေးရှာပါမယ်ဒါအရေးအတွက်ပုံစံမျိုးတွေပါဒီနေရာမှာလူတယောက်ဝင်လာရင်သူက1တက်မယ်တယောက်ဝင်လာရင်2တက်မယ်စသဖြင့်အပြင်2တဲ့ page view အနေနဲ့သူကပေါ်ပြပေးနိုင်တယ်မှာပါဒါဆိုရင်ဒီလိုပုံစံမျိုးပဲရွေးပေးလိုက်ပါမယ်ဒါဆိုတော့ animate center လေးထားလိုက်ပါမယ်ပြီးရင် save ပါအဲဆိုနှစ်ခုရပါပြီပြီးနောက်တစ်ခုဆက်သွားပါမယ်တို့ကဒီမှာဘာသာကြရင်တော့ blog ရဲ့ links မှာမိမိတို့ blog post ကို links အနေနဲ့ပေါ်ပြရတဲ့အခါတွေမှာဒီကောင်တွေသုံးပါတယ်မှာမိမိတို့ links တွေထည့်ပေးရပါလိမ့်မယ်မိမိတို့ URL ပါဥပမာ www. ဒီ blog ရဲ့ပုံစံကိုထည့်ရှင်နေဆိုရင်တော့သူ့ကို copy ကူးလိုက်ပါမယ်ဒါသူ့ရဲ့ blog ကိုဒီမှာထည့်ထားမယ်ဆိုတဲ့သဘောပါပြီးရင် edit ကိုနှိပ်ပါမယ်အဲ့ဒီကိုနိုင်တာနဲ့ဒီမှာဒီခုသုံးပြထားတဲ့ blogger ဆိုရဲဒီ source ပေါ်စံမျိုးသူပြပါလိမ့်မယ်type app လိုက်ပါနောက်ပြီးတော့ icon တွေပါအကုန်လုံးကိုဖော်ပြပေးလိုက်ပါမယ်ပြီးတော့စီးလိုက်ပါမယ်ရပါပြီ refresh တစ်ခေါက်ပြန်လုပ်ကြည့်ပါမယ်ဒီညမှာခုတင်ထားတဲ့ blogger ရဲ့ post blog links ပါဒီမှာရှာပြထားပါတယ်ပြီးတော့ဒီကနေ page view ကဆက်လျောက်ထိကြည့်ထားပြီဆိုတာကိုပြနေပါတယ်ပြီးတော့ popular post ကကြာရင်တော့ဒီညမှာမြို့ထင်ရှားတဲ့ post တွေ links တွေချက်စီပြရပါပြီ
ဒါဆိုလို့ရှိရင်တော့ဒီကျန်တဲ့ခေါင်းတွေကိုတော့ဒီပိုင်းတိုင်းမယ်ရိုးရိုးအနေနဲ့ပဲပြောသွားပါမယ်ဒီကုန်းလုံးလိုက်ထင်းနေကုန်းလုံးပြေးသွားမှာဆိုတဲ့အတွက်ကြောင့်ပါဒါနောက်တစ်ခုကကြာရင်ဒီမှာပါတဲ့ blog ပိုင်း email ပါမိမိတို့ကဒီကောင်ကိုသာတကယ်လို့ save နေနဲ့ထားခဲ့မယ်ဆိုလို့ရှိရင်တော့နောက်လာကြည့်တဲ့သူတွေကသူတို့ရဲ့ email တွေကိုဒီတွက်နေမှာထည့်ပြီးတော့ထားခဲ့မယ်ဆိုလို့ရှိရင်တော့မိမိတို့ post တန်တိုင်းကိုသူစီကိုဒီအသုံးပြုမဲ့သူရဲ့စီကို email အနေနဲ့ပို့ပေးစီရှင်နေဆိုလို့ရှိရင်တော့ဒီကောင်ကိုထည့်ပေးထားလို့ရပါတယ်နောက်တစ်ခုကကြာတော့ဒီမှာသူ့ရဲ့ fee ပါ fee ကကြာရင်ဒီ post မှာတက်လိုက်တဲ့ fee ရဲ့ post ရဲ့ဒီ fee ပုံစံမျိုးလေးကိုပေါ်ပြထားခြင်းနေဆိုလို့ရှိရင်တော့ဒီကောင်အနေနဲ့ထည့်ပေးထားလို့ရပါတယ် RSS အနေနဲ့ပါဒီကောင်ကကြာတော့ဒီ post ကိုပို့ပြီးတော့ရှောက်ထွေးစေတာဖြစ်တဲ့အတွက်ကြောင့်မလို့မထည့်တာတော့ပိုကောင်းပါတယ်နောက်တစ်ခုကကြာရင် logo ပါ logo ကကြာရင်မိမိတို့ဒီ blog မှာအသုံးပြုကြတဲ့ logo တွေကိုဒီမှာနေဖော်ပြထားမလားဆိုတာကိုဖော်ပြတာပါဒါကတော့ logo ကိုတော့အဓိကပြဖော်ပြကြပါဘူးမိမိတို့ logo ပဲမိမိတို့အသုံးပြုကြတာများပါတယ်ဒါဆိုရင်နောက်တစ်ခုကတော့ဒီ subscription link ပါမိမိတို့အနေနဲ့ဒီ blogger တွေမှာ member ဝင်ရှင်တဲ့ဒီ link ကိုနိုင်လိုက်တာနဲ့မိမိတို့ member တယောက်တိုးလာမယ်ဆက်ရှိတဲ့အပြင်အသုံးပြုရှင်တဲ့အခါတွေမှာပဲဒီ subscriber အနေနဲ့ popular post ကိုလို့သုံးတာပါနောက်တစ်ခုကကြာရင်ဒီမှာပါဝင်တဲ့ Google Translate တာပါမိမိတို့ဒီဘာသာပြန်စီရှင်တဲ့တချို့လူတွေကဒီမိမိတို့မတူညီတဲ့ language စကားတွေပါလာပြီဆိုလို့ရှိရင်တော့ဒီဘာသာပြန်ပြီးတော့သူတို့ဖတ်စီရှင်နေဆိုလို့ရှိရင်ဒီ Google Translate ကိုထိထားပေးလို့ရပါတယ်ဒါကတော့သူတို့ဘာသာပြန်ပေးပါလိမ့်မယ်နောက်တစ်ခုကကြာရင်ဒီမှာပါတဲ့ links တွေပါမိမိတို့ကြိုက်နေတဲ့ links ပုံစံမျိုးတွေကိုတက်ပြီးတော့ share ထားခြင်းနဲ့လောက်ထားခြင်းနဲ့ဆိုလို့ရှိရင်တော့ဒီ links ပုံစံမျိုးတွေကိုတက်ပြီးတော့သုံးလို့ရပါတယ်မိမိတို့အသုံးပြုလို့တဲ့နာမည်ရေးမယ်ပြီးတော့ links တင်မယ်ဆက်ရှိတဲ့အပြင် link တွေကိုကျန်တဲ့လောက်ထိထားပေးလို့ရနိုင်ပါတယ်နောက်ပြီးရင်ဒီမှာပါတဲ့ဒီ contact form မှာမိမိတို့ကိုဆက်သွယ်လို့ရနိုင်တဲ့အကြောင်းအရာပုံစံမျိုးကို contact form လေးထားပေးလို့ရပါတယ်ဒီညမှာတော့ contact form ကိုထားလိုက်ပါမယ် contact form ဆိုပြီးထားလိုက်ပါမယ်ပြီးစီပါဒါဆိုလို့ရှိရင်ဒီတော့ဒီမှာပါဝင်တဲ့ခေါင်းတွေကတော့ဒီလောက်ပါပဲပြီးရင်ဒီခေါင်းတွေကိုနေရာပြန်ရှာပါမယ်မိမိတို့ blog post ကိုခဏလောက်ကြည့်ပါမယ်ကြည့်ရတာရင်ရောက်ဆိုးနေပါတယ်ဒါဆိုရှင်သူတို့တွေကိုနေရာဆိုင်တိုင်းဖြစ်အောင်ပြန်ရှာပေးလိုက်ပါမယ်တကယ်လို့ဒီကောင်တွေကိုနေရာရှာချင်တယ်ဆိုလို့ရှိရင်မိမိတို့နေရာချမဲ့ကောင်တွေကိုဖိပြီးတော့ဆွဲလာအောင်ပါမယ်ဥမာအပြင်ဒီ contact form ကိုအပေါ်ဆုံးမထားတာကတော့မတက်တော့ပါဘူးဒီ contact form ကိုအောက်ဆုံးဆွဲလာလိုက်ပါမယ်ဒီတိုင်းမိမိတို့စိုက်ကြိုက်နေထားလိုချင်တဲ့နေရာပုံစံမျိုးတိုင်းရပြီဆိုလို့ရှိရင်တော့ဒီမှာပါတယ် save ကို save ဖို့တော့မမေ့ပါနဲ့ဆေးလိုက်ပါမယ်ခဏစောင့်လိုက်ပါဒီမှာစီနေပါတယ်ပြီးရင်တော့ blogger ထဲကိုလာပါမယ် refresh ကိုထောက်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ခုပြင်ဆင်လိုက်တဲ့အနေထားရဒီမှာပုံရှိပါမယ်ပြီးရင်တော့ search box ရှိပါမယ် level တွေရှိတယ်ပြီးရင်တော့ blogger နဲ့ဒီတိုင်းထားလိုက်မယ် contact form ကိုကြာရင်ဒီမှာထားမယ်ပြီးရင်တော့ဒီ about privacy policy connect တော့ဒီအောက်ဆုံးမှာပဲထားလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ဒီတန်ခါးစာကတော့ဒီလောက်ပဲဖြစ်မှာပါနောက်ထပ်တန်ခါးစာမှာဒီ design တွေကိုဘယ်လိုပြင်ပြီးတော့အလှဆင်မလဲဆိုတာကိုထပ်ပြီးတော့ဆွေးနွေးပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်